아, 나 왔어. 이거 자, 너 커진 표 마야. 와이. 아무나 커, 나 커다 칸, 나 커다 칸 표 마야. 快快来路边屋里的哒！嗯，来。哎，快！哎，快！咱那快啥的？ 要啥呢？我看见碰碰的位啊，没得，关的。嗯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 
道理了。
Ông cha này ý nó khoa, ý nó khoa cả tập khoa của và là gì đó nó, nó khoa cũng chi. Mình là CV này là nên chết rồi. Đi vào chơi kìa. Thôi chị, quay đi mình. Ôi gì? Bay bay phiêu gì? Mày nhá, mày nhá. Chết. Mày xí bi lên. Ôi. Mày nhá, mày nhá. Đâu đây? Ôi gì? Có bi. Này chị. Robin, bao nhiêu đó? Một vị đó. Hả? Mình là ba. အားလုံးပဲမင်္ဂလာပါခင်ဗျကျွန်တော်နာမည်လူငယ်စတားဖွဲ့ရပေတီလို့ခေါ်ပါတယ်ဒါလေးကတော့ကျွန်တော်အခုဟိုမကြတဲ့ရပိုင်းကဖွင့်လှစ်လိုက်တယ်ကျွန်တော်ရဲ့အေးဆိုင်လေးဖြစ်ပါတယ်ဖူပန်နာလည်းနေနေအေးလည်းရောက်နေပါဗျာအဲဒီလမ်းမကြီးကဆိုရင်တော့ကျွန်တော်တို့လိုင်မြို့နယ်အမတ်တရက်ကွက်ရွာမကျောင်းလန်းဒီစွီဒီဟုံးကြီးနဲ့မျက်နှာချင်းဆိုင်မှာရှိတဲ့ ICC ကျောင်းရဲ့မျက်နှာစာရှိမှာရောက်နေဖြစ်ပါတယ်ခင်ဗျဒါကတော့ကျွန်တော်ရဲ့အမျိုးသမီးပါဟုတ်ဟောအိမ်နေတာတော့အငယ်ကောင်ပေါ့ဟိန်းတီယာလို့ခေါ်ပါတယ်ဟုတ်ဒါလေးကတော့อีไข่มาครับตัวเราว่า9นิดได้ยောက်นี่บ่ดาลีก็တော့9ละจ่อบ่เนาะอ๋อบลา17ละอ๋อดาลีก็17ละคุตาละของกูไม่เลยอ๋อโอเคมิงลาวามาဟုတ်มิงลาวาอ๋อဟုတ်ကဲ့ပါဟုတ်ကျေးဇူးတင်ပါတယ်ပါဟုတ်ဟုတ်อ๋อဟုတ်ကဲ့ပရိသတ်ကြီးအားလုံးပဲမင်္ဂလာပါခင်ဗျကျွန်တော်နာမည်လူငယ်စတားဖွဲ့ရပေတီလို့ခေါ်ပါတယ်အားလုံးပဲမင်္ဂလာပါဟုတ်ကဲ့အေးဆိုင်လေးကလုံခဲ့အဲဒီလ5ရက်နေရပေါ့ဒီနေ့နဲ့ဆိုရင်ဟိုလောက်4ရက်လောက်တော့ရှိသွားပြီပေါ့ခင်ဗျဟုတ်ဟုတ်ဟုတ်ကဲ့ဖူပန္နာကတော့ဟိုကျွန်တော်လုံးဟာ2026လပိုင်းလောက်ကတည်းကကျွန်တော်ဖူပန္နာကိုနင်းတာပေါ့နော်ဒီဆိုင်လေးကကျတော့ဗာလဲဆိုတော့ဒီနောက်ဆိုရင်ဒီမိုးကုံလို့ရှိရင်နွေရာသီရောက်တော့မယ်အဲပူပြင်းတဲ့ရာသီရောက်တော့မှာဖြစ်တဲ့လူတွေကအဲအေးတွေပါတောက်ချင်တဲ့ခါကျရင်တောက်လို့ရအောင်ဆိုပြီးတော့ရွယ်ချက်လေးနဲ့ဖွင့်လိုက်တာပါဒါလေးကဒုတိယစီးပွားရေးလေးပေါ့လောက်လိုက်တာဒါကတော့မိမရဲ့စီးပွားရေးကျွန်တော်ဝိနားနဲ့ဝိုင်းပြီးတော့ပန်ဖို့ပေးတာကိုကြီးပေးတာပေါ့ဟုတ်ကျွန်တော်စီးပွားရေးကတော့ဖူပန္နာနင်းတာဒါပွဲမကရသေးတဲ့ကာလပေါ့ကလပ်ပလုံးမှာမိသားစုစာဝင်နေရတဲ့ဒီလုပ်လေးတွေနဲ့ကျွန်တော်ဖြည့်ရှင်းနေရဖြစ်ပါတယ်။ဟာ။ဒီနေ့ရောဒါလောက်ဘူးလောက်ဒီမှာဆက်ဆက်ဖွင့်နေတဲ့တုန်းက18000နဲ့ရောင်းရတယ်နော်။ဒုတိယနေ့ကျတော့8000ကိုအဖြည့်ဖြည့်နဲ့ကြကြကြတာ။မနေ့ကကျ9500လောက်ရောင်းရတယ်ဟုတ်။ဟာ။နောက်မှာတော့ဒါဘလုံးမျိုးအေးတွေရတယ်ဆိုတော့အဲ့ဘောကြီးကြတာ။ဟာအေးတွေရတော့အားလုံးပေါင်းကျွန်တော် 12 မျိုး 12 မျိုးကိုအခုဒါလေးဆိုထပ်တင်ထားတယ်ဘလူးဘယ်လီလူတောက်များတယ်။အပြီးတော့မကြီးကြောက်ကြောတို့စည်းကြောက်ကြောတို့တရက်တို့ဘာလီတို့တန်ဘူးတို့တစ်ခွာတို့နို့တစ်ခွာတို့ပေါ့အဲအစုံရပါခင်ဗျဟုတ်ဆိုင်လေးကပါပြီးတော့ရိတ်နာလို့ရရတယ်မလို့ပြုပယ်တာဒီမားလေးလည်းလာထိုင်လို့ရအောင်ဟုတ်ကဲ့လူစိတ်ကူးလေးနဲ့လဲဆိုတာမျိုးလေးဆက်တော့ပြောအဲအဓိကကတော့အဖေတို့ဆိုင်ပေါ့ဖေတို့ရဲ့ကွင်းရဆိုင်စပြီးတော့ဒီနားလေးမှာဖွင့်ပြစ်သွားတယ်ဖွင့်ပြစ်သွားတော့အရင်တော့ဒီနေရာလေးကဒါလေးကအဲအေးဆိုင်မဟုတ်သေးဘူးထမင်းကြော်ရောင်းတဲ့ဆိုင်လေးဒါထမင်းကြော်ရောင်းတဲ့ခုံပေါ့နော်လက်ရှိသူကမရောင်းတော့လို့ကျွန်တော်တို့အေးဆိုင်လေးဖွင့်လိုက်တာအပင်လေးအောင်ပါဆိုတော့လေ
ဟိုအပူပန်းရလာတဲ့လူတွေအေးအောင်ဆိုကိုကလည်းရွေချက်လေးနဲ့ဒီအေးဆိုင်လေးဆပြီးတော့ဖွင့်လိုက်တဲ့သဘောမျိုးလေးပါရွေချက်ကတော့ထွေထူးတော့မရှိပါဘူးဒါပေမဲ့ကိုကအဲ့အေးလေးရောင်းရင် तू ကပြောလို့အေးအဆိုရင်လည်းလုံးလို့ကိုကဆပြီးလုံးပေးလိုက်တယ်ပေါ့ဟုတ်အဲ့တော့ဒီတော့ဆောက်ဝင်ရောကာမီလာကအပူပန်းလာနေနဲ့ပြေးနေလဲနေကာမီလာဆိုတော့ကျွန်တော်အလုပ်တစ်ခုတည်းနဲ့တင်ကိုဘယ်လိုပြောမလဲဟိုမစူးမိရင်တော့မှစားဖို့တော့လုံလုံတော့ရပါရဲ့ဒီဟာလေးကြတော့ तू ကဟိုအရင်တော့လုံးသိမ့်မလုပ်ဘူး तू ကသူအလုပ်လေးရှိလာတော့အဲဘယ်လိုပြောရမလဲသိစိတ်မလွင့်တော့ဘူးအမရဲ့စိတ်မလွင့်တော့ဘူး तू ကသူအဆင်ပြေအောင်ဆိုပြီးတော့ကျွန်တော်ကလည်းရင်တည့်ပြလိုက်တဲ့ပုံစံမျိုးလေးပါလို့မဆိုရင်ခလေးတွေနဲ့ဟိုစိတ်ကဟိုလွင့်လိုက်ဒီလွင့်လိုက်နဲ့ဟိုပြောဒီပြောနဲ့ခလေးတွေရိုက်လိုက်စူလိုက်နဲ့ဆိုတော့အလုပ်လေးရှိသွားတော့အဲ့ဒါကြီးမလုပ်တော့ဘူးစိတ်ငြိမ်သွားတော့ဟုတ်ဟုတ်ပုံမှန်အပြေရောဒီမှာဒီဆိုင်မှာလည်းအများကြီးရှိနေလားဘယ်လိုမျိုးအခြေအနေရှိလဲအဲရှိဖြစ်တယ်ရှိဖြစ်တယ်ဆိုတာဝေးမရှိတဲ့နေ့တွေဆိုကျွန်တော်ရှိဖြစ်တယ်ဝေးဒီနေ့ဆိုရင်ဝေးနှစ်ချောင်းပို့ရတယ်အမေမနက်ကသင်္ကန်းညို့တစ်ချောင်းပို့ရတယ်ဒုတိယတစ်ချောင်းကျတော့ဒီ Junction Square Pizza Company ကနေပြီးတော့ Pizza ဝယ်ပြီးတော့ဖုန်းကြီးကပ်ဖို့ဆိုပြီးတော့ကျွန်တော်ဟိုဝယ်ခိုင်းတဲ့ order လေးတော့ပို့ပေးတယ်ပေါ့အဲ့ဝေးနှစ်ချောင်းတော့ရှိတယ်အဲ့ဒါပြီးတော့အခုနောက်ပိုင်းဝေးမရှိတော့ဝေးမရှိတော့ဆိုင်မှာပဲထိုင်ပြတယ်ဆိုင်မှာထိုင်တော့အဲ့လိုဝယ်တောက်တဲ့လူတွေပါရှင်ကိုလည်းဝိုင်းဖြော်ပြီးဝိုင်းလုပ်ပေးပါအဲ့လိုမျိုးသူနဲ့သူတို့လုပ်ပေးပါအဲ့ချိန်နေတော့ဆိုင်မှာရှိဖြစ်သွားတယ်ဟုတ်ဝေးရောပါလာဒီကာတော့မပူဘူးဝေးရတော့တော်တော်ပါလာတယ်အမအဲကျွန်တော်ကကျတော့ယုံပိုင်းနဲ့မစွဲဘူးအပြင်ကိုယ့်အကူပါစင်တယ်ပေါ့နော်စွဲတာများတယ်ယုံနဲ့ဘာလို့မစွဲလဲဆိုတော့ကျွန်တော်ရဲ့အကောက်ကို6မြို့ကလာတဲ့အကူတရားကိုကျွန်တော်ခဏပေးထားလိုက်တယ်ပေးထားလိုက်တယ်သူကဒုက္ခရောက်နေလို့ရန်ကုန်တက်လာတဲ့အဆောင်ကားနဲ့စားဖို့တောက်ဖို့နဲ့ရှိတော့သူကအကောက်လည်းမဝင်နိုင်သေးဘူးယုံကလည်းတွက်လျှောက်တာမကြသေးဘူးမကြသေးဘူးကျွန်တော်အကူကြီးလာတောင်းတယ်ကျွန်တော်သူ့ပေးလိုက်တယ်ပြီးတော့ကျွန်တော်အပြင်ကိုယ့်အကူပေါ့နော်ကိုနဲ့ဒီ Facebook ကတငယ်ချင်းတွေဒီကိုမျိုးနဲ့ကမိတ်ဆွေတွေရှိဖို့အဲလို post လေးတင်တယ်သူတို့ကနေပြီးတော့မောင်းလေးဗာလေးဗာလေးဝယ်ပေးပါဆိုပြီးအရင်တော့ပို့ရတယ်အခုနောက်ပိုင်းတော့တပြေးပြေးနဲ့ပါလာတရက်ကို2ဝေး3ဝေးပြင်ပို့မရတော့ရင်တော့တော့ပို့ရတရက်ကို10ဝေး15ဝေးအဝေး20အဲ့လိုမျိုးပို့ရတယ်ရှိဟုတ်အေးတိုင်းအေးလေးဆောင်ပါဩโอเคပြောပြမယ်ပြောပြမယ်အခုက note တစ်ခွပြောနေတာရပြီရေထည့်ပြီးတော့ note စီခလောက်ဖို့ပဲကျွန်တော်အဲ노트ခွာတော့400ရောင်းပါတယ်ကြည်ကြံတဲ့ A ဘာမှမထည့်ဘူးပလိန်ဆိုရင်တော့300ပေါ့ကြောက်ကြောထည့်မယ်ဆိုရင်တော့400ပေါ့ဒီလောက်ပါပဲအားလုံးတောင်းနိုင်မဲ့နှုံထားလေးနဲ့ပဲရောင်းပေးပါရခင်ဗျဟုတ်နောက်ပိုင်းတော့ A ပဲလားနောက်ပိုင်းအတော့တူပါအဲ့လိုမျိုးတွေပါရှိသေးရှိတယ်အဲ A ဆိုင်လေးကိုကျွန်တော်ဗာအဖွဲလေးအကူကပြောတယ်ဒီလိုမျိုးပဲမလုံနဲ့တဲ့ဆိုင်လေးနဲ့ကနားလေးနဲ့ဖြစ်သွားအောင်လို့ပေါ့နော်လာတောက်တဲ့လူတွေလည်းကိုယ်ဆိုင်ကိုလာကျင်အောင်လို့ပြီးတော့ကျော်တာတွေကထုတ်ပိုးမှုရောဝန်ဆောင်မှုရောအားလုံးကောင်းမွန်အောင်လို့ကိုယ့်ဘက်ကအမြဲတမ်းစဉ်းစားပြီးတော့ဒီဇိုင်းမမတ်နဲ့လုပ်တဲ့အဲ့လိုမျိုးတော့အကြံပေးပါအဲ့ဒီထိလဲကျွန်တော်သွားဖို့ရည်ရွယ်ထားပါတယ်ဒီခုံလေးကလည်းကိုယ့်ခုံတော့မဟုတ်ဘူးသူများခုံကနားယူပြီးလားကိုယ့်ခုံပိုင်မို့ပြီးတော့မှသူကထမင်းကြောင့်ဆိုင်ပြန်ဖွင့်မယ်လို့တော့ပြောတယ်အားကျွန်တော်ခုံအစ်ပြန်ရိုက်ကြအောင်မယ်အားလေးလည်းလုပ်ဖို့တော့ရှိတယ်ဖြည်းဖြည်းချင်းတော့တစင်ချင်းတော့လုပ်သွားမှာပါခင်ဗျာဟုတ်ခောက်ဆွဲပြုတ်တို့ကြာစံပြုတ်တို့အဲ့လိုမျိုးပေါ့နော်အလွယ်လေးတစ်ခုစားလို့ရမယ့်အရာလေးတွေကျွန်တော်နောက်ပိုင်းမှာဖြည်းဖြည်းချင်းထည့်သွားမှာပါလက်ဖက်တုပ်လေးတို့ပါလေးတို့ဟုတ်အစားတောက်ပိုင်းကြတော့ဒါလာပြီးတော့အပီရက်ကြီးတော့ဘယ်လိုတန်ရှင်းမှုပိုင်းနေပါလဲဘယ်လိုမျိုးလုပ်ထားတာလဲအဲတန်ရှင်းမှုပိုင်းဘယ်လိုမျိုးလုပ်ထားတာရှိလဲဆိုတော့အဓိကတော့ကျွန်တော်ဖြော်တဲ့နေရာပေါ့နော်ဖြော်တဲ့နေရာမှာတေးချစနစ်တကျလေးနဲ့အဲ့လိုအချိန်စားလေးပြီးတော့တန်ရှင်းမှုခွက်တွေဆိုလည်းတေးချစေးတယ်မှောက်တယ်အဲ့လိုမျိုးတွေပေါ့နော်ပြီးတဲ့ဒါဟိုဘာလို့ပေါ့ဟိုမတ်တွေပိုင်းတက်တယ်ပေါ့အဲ့လိုမျိုးသူတို့တေးချာချာလေးနဲ့ကျွန်တော်ဂယူဆိုင်ပါတယ်ဟုတ်ဒါဆိုရင်ကျွန်တော်တို့400ရောက်ပါတယ်ဒီရက်ွက်နေအခြေခံလူတန်းသားတွေအားလုံးလည်းတောက်လို့ရမယ်နှုတ်နှားလေးနဲ့ပေါ့နော်အဆင်ပြေအောင်လို့ကျွန်တော်ရောင်းပေးတဲ့နှုတ်သိခွာလေးပါပရိသတ်ကြီးတောက်ပါအောင်ခင်ဗျာဆိုင်ဝင်လာပြီးတော့အားပေးပါ
ိမ်အောင်ကြတာကဘယ်လောက်6နှစ်ကျွန်တော်ဟိုလောက်တည်းကြတာကျွန်တော်16နှစ်သူကအဲ့တော့16နှစ်ပြည့်သွားပြီတော့ကျွန်တော်တည်းနှစ်နှစ်ကြီးတယ်အခုဆိုတော့ကျွန်တော်25ထဲမှာဆိုတော့ဘယ်လောက်ရှိပါလဲတွေ့ကြည့်ပါဦးတင်ရှာရင်းကြောလားဆိုတော့ဟမ်6နှစ်6နှစ်10နှစ်အဲ့ဝင်းကျင်လောက်တော့ရှိပါပြီဟုတ်သာသမီနှစ်ယောက်ထွန်ကားပြီးပါဟုတ်ဟုတ်အဲ့တော့အနုပညာလုံးမလုပ်ခင်လေရဟုတ်တယ်အနုပညာမလုပ်ခင်တဲ့အိမ်တော်ကြတာကျွန်တော်အနုပညာလောကကို2015ခုနှစ်ကရောက်တယ်2015ခုနှစ်တနှစ်ပတ်လုံးကျွန်တော်ရေဟိုပါပညာသင်တဲ့ပေါ့ဆရာကြီးနောက်ကိုလိုက်တယ်သူတို့ပြက်လုံးပြက်တာတွေကြည်တယ်သူတို့စင်ပေါ်မှာအလုပ်ဘယ်လိုလုပ်လဲအဲပြီးတဲ့ခါကျတောင်ရှိဘလို့ဝယ်လဲပတ်ပေါင်းဘလို့ပေါင်းလဲပြက်လုံးဘလို့ပြက်လဲအဲ့ဒါလေးလာ2016ခုနှစ်ကြတော့ကျွန်တော်လူငယ်စတားအဖွဲ့တွေကိုရောက်တယ်ရောက်ပြီးသိမ့်မကြောက်ဘူးဦးစာကနာလုပ်ပေးတဲ့မြန်မာဒီမိုကရေစီအငြိမ့်ပြိုင်ပွဲအမျိုးသားကစားရုံမှာလုပ်တဲ့ပွဲမှာကျွန်တော်တို့အထူးစုရခဲ့တယ်ပြိုင်တာပေါ့လူငယ်စတား9ရောက်ပြိုင်တယ်အဲ့ဒီအိကေကနေပြီးတော့အခုချိန်ဒီလူငယ်စတားရက်တည်လာတာထောက်လျှောက်ပဲဟုတ်အဲ့ဆိုရင်လက်ဦးဆရာဘယ်လိုအဲကျွန်တော်ရဲ့လက်ဦးဆရာကတော့ကျွန်တော်တို့အဖွဲ့တွေကကျွန်တော်အကိုကိုဟားလေးပါသူကနေပြီးတော့ဒီပေသီးဆိုတဲ့နာမည်ကိုသူပဲပေးတာကျွန်တော်အရင်တော့ဆိုင်ကနင်းတယ်ဆိုင်ကနင်းနဲ့လှုပ်လေလှုပ်လေသေးတယ်ဆိုင်ကနင်းတော့အသားတွေကမဲချွေးတွေကပြန်သူနဲ့တွားတွေ့တဲ့အခါမှာသူကကျွန်တော်ကိုကြည့်ပြီးတော့တိတ်ပြီးတော့ဘဝင်မကြအောင်အာနာမည်ပေးမယ်တဲ့မင်းတို့တဲ့ကျွန်တော်နာမည်အရက်ထဲမှာခေါ်တာဖိုးတောင်ကျွန်တော်ဖိုးတောင်လို့ပေးလိုက်ပါလားဖိုးတောင်မကောင်းဘူးတဲ့သူစဉ်းစားတယ်မင်းပုံစံပေတီပေးဆုံးတယ်ပေတီလိုပဲပေးမယ်ကွာပေတီပဲယူလိုက်တော့ဟုတ်ကဲ့ဟုတ်ကဲ့ဒါပေတီစပြီးတော့အဲ့နာမည်လေးကိုစကြားလိုက်တယ်ကိုလည်းကြိုက်တယ်ပေတီဆိုသူများနဲ့လည်းမတူတော့တော့လဲရှားတယ်ပေါ့ရှားရတယ်မှာပါတယ်ကိုလည်းကြိုက်ပါတယ်ဟုတ်အဲ့တော့အဲ့မှာဘယ်နှစ်လောက်ညာလောက်ကနေကလိုက်တာအဲငိတ်နေကလိုက်တာလဲဆိုဒီကိုဗစ်မဖြစ်ခင်ဒီကိုကတယ်လူငယ်စားအဖွဲ့ပွဲတွေပေါ့အဲကိုချက်ကြီးကိုဖူတဲ့ပြီးတော့ရိုက်တာဆရာပြဟင်းတီဟာအဲသူတို့နဲ့အလပွဲတွေကားလိုက်ဆရာကလည်းအဲကားရိုက်တွေရှင်ခေါ်လိုက်အဲ့လိုမျိုးသွားကိုပြပြီးတော့တောက်လျှောက်နားလိုက်ရတာပဲကိုပြစားဖြစ်တဲ့အကိုပွဲမကတော့တာပဲအခုချိန်ကြီးပဲဟုတ်အဲလူရှင်တော့ဘယ်လိုမျိုးဝါသနာပါလဲအဲ့ဒါလူရှင်တော့ဝါသနာပါတဲ့အကြောင်းခက်ကြီးကြီးပဲအဲကျွန်တော်ကအရင်တော့ဒိုးဝိုင်းမှာကျွန်တော်အဖေကတော့ပတ်မတီကျွန်တော်ကနေပြီးတော့ CD ဝါဒီအရက်ဒိုးဝိုင်းပေါ့အလှဲ့ဒိုးဝိုင်းနေပါတယ်အာတဖြည်းဖြည်းကျွန်တော်ပတ်မတီးတယ်ပတ်မတီးတော့တရက်ကြတော့ကိုဘိုးချစ်ကနေပြီးတော့ကဲရန်ကုန်တတိုင်းလုံးမှာရှိတဲ့သဘင်တွေဒီလာခဲ့ဆိုပြီးအစည်းအဝေးခေါ်တယ်ဒီ CB ဘန်ခန်းမှာပါအာကျွန်တော်သွားတော့မှလူရှင်တော်တွေအများကြီးတွေ့နိုင်ငံကျော်လူရှင်တော်တွေ fighter တို့အကုန်လုံးပေါ့နော်အများကြီးတွေ့တော့သူတို့အားကြတယ်ငါသူတို့လို့ဖြစ်ချင်တယ်ပေါ့နော်ဖြစ်ချင်တော့အဲ့ဒီနောက်ပိုင်းကိုဟားလင်းနဲ့သွားပြီး Facebook မှာ friend ဖြစ်ပြီးတော့ Messenger နဲ့သွားပြောအခုကျွန်တော်လူရှင်တော်ပညာသင်ကျွန်တော်သင်ပေးပါဆိုပြီးလူရှင်တော်လောကအဲ့ဒီကနေစပြီးစိတ်ပါသွားတာနိုင်ငံကျလူချင်းတော်တွေမြင်လို့စိတ်ပါသားပါဟုတ်အဲ့တခြားလူတွေလည်းလုပ်ရတယ်เนาะတစ်ပေါင်းလာရင်တော့လုပ်ရတာလေအဲအဲ့ဒါကျွန်တော်ဖန်နီလေးရိုက်လိုက်တာကျွန်တော်ဘောเนาะအရင်ဗာလုပ်ခဲ့ပါတယ်ညာလုပ်ခဲ့ပါတယ်ဆိုပြီးတော့အခြေခံပြီးကျွန်တော်ဖန်နီလေးရိုက်တာအခုကျွန်တော်ဟာလုပ်နေတယ် Facebook မှာဒီတင်ဖို့ဘောเนาะကျွန်တော်ဒီ Food Panda Blog ဆိုပြီးတော့လေ Episode 1 Episode 2ဆိုပြီးတော့အခု Episode 2လဲမကြာခင်မှာ live မှာတင်ပေးဖို့အတွက်ရှိပါတယ်ကျွန်တော် idea လေးနဲ့ဘောเนาะကိုတတ်တလောက်မှတ်တလောက်လေးနဲ့ဟာသာလေးဖြစ်အောင်ရိုက်ပြီးတော့အဲ့ဒီဒီမှာဆက်ပြီးတော့တင်ပေးတာပါခင်ဗျာဟုတ်အဲ့တော့ညနေပြန်လောက်တယ်မလောက်အောင်ဆိုတော့ကိုကရောဒီလိုမျိုးချွတ်ကြတယ်မလောက်တာကြီးရှိရဲ့ဆောက်ကြတာကြီးရောကိုတိုင်ကရောဒါမိသားစုဝိုင်းရွတ်တာဘယ်လိုမျိုးစဉ်းစားပြီးတော့အဲလောက်သွားဖို့ရှိမလဲပေါ့အဲမိသားစုဝိုင်းရွတ်တာဘယ်လိုမျိုးလောက်သွားဖို့ရှိလဲဆိုတော့အနုပညာပြန်လောက်ခဲ့ရင်လဲဒီလိုဆိုင်မျိုးတွေဒီအလုပ်တွေကကျွန်တော်ဆက်လုပ်ဖြစ်နေမှာပဲဖူပန္နာအလုပ်တွေကဘာဖြစ်လို့လဲဆိုတော့အနုပညာအလုပ်ကကျွန်တော်တို့ထမင်းစားဖို့အတွက်ကျွန်တော်လုပ်ချင်တာမဟုတ်ဘူးဘာဖြစ်လို့လဲကျွန်တော်ဝါသနာပါလို့အဝါဒနာပါလို့မဟုတ်ပါဘူး professional သွားကျင်တာကျွန်တော်သွားကျင်တဲ့အတွက်ကြောင့်အဲ့ဒီအတွက်ကိုကျွန်တော်ထမင်းစားဖို့တော့ကောင်းနေမထည့်ဘူး DC white နဲ့ပဲကျွန်တော်ထမင်းစားဖို့ကောင်းနေထည့်တယ်ဟိုကကျတော့ကျွန်တော်လုံမယ်ရအောင်သွားမယ်ဒါပေမဲ့အဲ့ဒီကရမယ်ပတ်စံနဲ့ကျွန်တော်ကဘယ်လိုမျိုးလဲထမင်းစားတာတို့ပေါ့နော်ဘဝရည်တည်ဖို့တော့ကိုကောင်းနေသိမ့်မထည့်ဘူးဘာလို့အနုပညာအလုပ်ဆိုတာသူတို့ခေါ်မှာကိုရီးယားလောက်ကမှာသူတို့ကလာခဲ့ပါပွဲကားတာပဲဖြစ်ဖြစ်ကားရတာပဲသူတို့ကခေါ်မှာသူတို့အသိမပြုမှာကိုကလောက်ရမှာလေဒီဟာလေးကြတော့ကိုအမြဲတမ်းရောင်းနေတဲ့ရွေးရတော့ထမင်းစားလို့ရမယ်ဘဝရည်တည်ဖို့အတွက်ရမယ်ကျွန်တော်ကအဲ့လိုပဲဆုံးဖြတ်ထားပါမယ်ဟုတ်အော်ဟုတ်လာသမီးလားလာပေးလာအာဘာပါလဲမကြီးမကြီးအဲဒါလေးကတော့သမီးပါသမီးအကြီးမလေးအီးခိုင်လို့ခေါ်ပါတယ်ဟုတ်အဲသူက9နှစ်ပေါ့နော်9နှစ်ပြည့်ပြီနော်ကျောင်းတော့မတက်ရသေးဘူးကျောင်းနေပိတ်ထားတော့လေမမသူပြီးခဲ့တဲ့နှစ်လောက်ခရေကဟောကေဂျီစပြီးတော့တက်ကပါမူဂျူတွေပါပြီးတော့ထားတယ်ရေဒီရက်ွက်ထဲမှာပေါ့အဲ့လိုမျိုးဆရာမအိမ်နဲ့ထားတယ်ဟုတ်ဟောဟောင်းပြီလေလာ
好好，大，郭黑，嗯，慢慢慢慢吧，飞飞，嗯，飞里飞里，慢慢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 慢ကျွန်တော်တန်းနေကြီးတယ်အနိုင်ကျင့်တယ်ရမယ်ဟုတ်ကဲ့နည်းနည်းပြောပါဦးလားမျိုးသားကဘယ်လိုပုံစံဘယ်လိုစိတ်ထားမျိုးရှိတယ်ဟုတ်လို့လေကိုယ်စိတ်တည်းရှိတာပြောရတယ်ဘာမျိုးပေါ့ပေါ့ကောက်ပါလေမိသားစုပေါ့လေဆက်လိုက်ဒီပါလေတောက်တာပဲရှိတယ်ကော်ဖီတွေပါရက်တွေကတော့မပါအဲ့ဒါတည်းပတ်စံပုံစံအဲ့ဒါညအချိန်မတော်ဒီလိုင်းလုံးတာတွေပြောလေညဖြစ်တာတွေပါရရှိတာအရင်ကတော့ရှိတယ်ဟုတ်ရင်တော့ဖြစ်တယ်ခလေးမရခင်ခလေးမရခင်တော့အရင်ဖြစ်တယ်သိနေတာပေါ့တိတ်နေဖြစ်တော့သူ့လည်းပြောတယ်အဲ့ငါ့ကိုမကျင်နပ်ဘူးဆိုရင်လို့မြို့သိမ့်မထားနေလို့ကိုယ်ဝင်လင်းလင်းပြောအဲ့ဒါမှနင်းပါဖြစ်နေလဲဆိုတော့ငါသိမှာတကယ်လို့ငါကလည်းနင်းပေါ်မကျင်နပ်တာအခုခုပေါ့နော်တွေ့ခဲ့လို့ရှိရင်ငါလည်းပြောမယ်ကိုယ်ဝင်လင်းလင်းအဲ့ဒါမှလည်းတယောက်နဲ့တယောက်မြှိယူလို့ရမှာအခုနောက်ပိုင်းတော့အဲ့လိုမျိုးဇကားနဲ့ပဲကျွန်တော်တို့တွေဖြည့်ရှင်းတာများကြအဲ့ခြေပါလက်ပါတော့မရှိတော့အရင်တော့အရင်ပါတယ်သူလည်းပါတယ်ကိုယ်လည်းပါကြိတ်တာပေါ့အာကြောင်းနှစ်ယောက်ကတော့ဟိုသားသမီးနှစ်ယောက်လောက်ဆိုတော့ဘယ်လိုစိတ်ကူးတွေရှိလဲကိုယ့်ရဲ့ပေါ့နော်သားသမီးတို့ကဘယ်လိုချပွေးရမယ်ဒီကနေနေဆိုစိတ်ကူးတွေစိတ်ကူးကတော့မိဘဆိုတော့အမြင်ကြီးတော့မန်းလာတာပေါ့ဘာကြောက်လဲဆိုအမြင်မန်းလာလဲဆိုသူ့ကြောက်သူကလေအဲ့လိုမျိုးကျွန်တော်ရောက်ွက်မဟုတ်ဘူးဟိုဘက်ရောက်ွက်ဒီမှာဆိုရင်လေလုံချင်းတိုက်တွေရှိတယ်ခြံနဲ့ဝင်းနဲ့ပေါ့သူကခကြီးတဲ့ချမ်းသာတဲ့အိမ်ကြီးနဲ့ရမ်းနေကြတာပဲချမ်းသာတဲ့အိမ်နဲ့နေမောင်လေးရဲ့တခန်းသူကတခန်းမေးလို့နေရတကံသူကအများနဲ့ပြောတယ်အဲ့ဒီလောက်ထိရောက်အောင်လို့လဲကျွန်တော်သွားနေပါတယ်သွားနေပါတယ်ကျွန်တော်ပလန်လေးတစ်ခုဆွဲလာတယ်စုဘူးပလန်လေးပေါ့ကျွန်တော်တရက်ကို9000ဖြစ်ဖြစ်10000ဖြစ်ဖြစ်အရင်တော့စုတယ်ခုနောက်ပိုင်းကျတော့ဝေးတွေပါလာတော့လေကိုစုလာတဲ့ဟာလေးကပြန်ပြီးတော့ဟိုတုံးနဲ့ဆွဲရတယ်ပြန်ပါသွားတာဒါပေမဲ့နည်းနည်းလေးအလုတ်ကင်လေးတွေပြန်ကောင်းလာတဲ့ခါကျရင်တော့ပြန်စုဖို့ကြိုးစားပါပေါ့ဟုတ်ဟုတ်ဟုတ်လူသွားလူလာတော့များတယ်လောလောဆယ်တော့အဲ့လိုမျိုးဆိုင်ကိုအဝင်ထွက်လူကတော့သိမရှိသေးဘူးပေါ့နော်တရှိသမားတွေလောက်တရှိသမားတွေလောက်ပဲအဲ့ဒီပြီးတော့နားကြာနားကြာအဲ့ဖူးပန်နာပြီးတော့ကျွန်တော်နဲ့ရင်းနှီးတဲ့အဲ့မိတ်ဆွေတကယ်ချင်းတရှိသမားတွေလည်းနားကြာတယ်လို့တောက်ကော်ဖီတောက်တယ်တလောက်ပါပဲခင်ဗျာဟုတ်ဒီလမ်းတော့အများနဲ့လူကတော့ဖြတ်နေပါတယ်ဒါပေမဲ့အဲ့ဆိုင်ကိုအဝင်ထွက်နည်းတာလောက်လေးပဲရှိပါသေးတယ်ဟုတ်အိမ်ထဲရောနေတာဒီမှာအနီးတယ်ကျွန်တော်အိမ်ကကျွန်တော်အိမ်တော့မဟုတ်ဘူးသူ့အိမ်ပေါ့ကျွန်တော်ဟိုဒီချမ်းမငါသေယုံချမ်းမငါလို့ခေါ်ပါတယ်ဟုတ်ကျွန်တော်အိမ်ကတော့အောင်မေတ္တာ၅လမ်းနေမှာဟုတ်မနေ့ကဆိုဖွင့်ဟာမနေ့လောက်ဆိုဖွင့်ပြီညနေ9နာရီ6နာရီလောက်ဆိုဒီကိုမှောင်ပြီးတော့နည်းနည်းလူရှင်းသွားပြီဆိုရင်တိတ်လိုက်ပြီဟုတ်နေ့တိုင်းဖွင့်တယ်နေ့တိုင်းဖွင့်တယ်ကျွန်တော်အပြင်သွားစရာရှိလဲဖွင့်သူ့ဟာသူဖွင့်သူတယောက်တည်းမနိုင်အဲ့မြေကုန်မောင်နှမရေးရှိတယ်ကျေတံဘူးလေးဝိုင်းတဲ့ပေးပါအောင်ပါလေးဝယ်ပေးပါအောင်ညာလေးဝယ်ပေးပါအောင်သူတို့အကူညီတောင်းပြီးတော့လုပ်တယ်။ဟုတ်တော့ဒါဘလို့စိတ်ကူးလို့ရှိတယ်ဒါလည်းပဲကိုစနေစနားလေးပါလေ။ဟမ်။အော်မလေးပြောလေရင်းနေရှိတာပြောလေဘလို့ဒီဘလို့စိတ်ကူးတာလဲပေါ့ကိုမိသားစုလေးကို။ဒီပိုင်းလေးဆိုလည်းအမဘလို့မျိုးနော်ဟမ်ဘလို့ချက်ကျင်တယ်လို့အမရဲ့စိတ်ကူးပေါ့ဘလို့ဒီသားစုစီပွားရတော့ထက်ချက်ကျင်တာခုနပြောသူပေါ့ဆိုင်နှင်းနဲ့ကနားလေးနဲ့ပေါ့ဆိုင်ရေးတေချာလုပ်ပြီးတော့ကြံရင်လေးနဲ့ရောင်းလို့ရှိတယ်ဟုတ်တယ်အဲ့ဒါမျိုးလေးရှိတယ်စဉ်းစားရလေးရှိတယ်ရောင်းရတဲ့ဟာလေးတွေကြတော့လေအတင်းတလောက်ထားတယ်ပြီးတော့ဝယ်တင်းတလောက်ပြီးရတယ်ဆိုင်ထဲကိုပြန်ထည့်တယ်ပြီးတော့တင်းတလောက်လေးတွေဖယ်ထားတယ်နောက်သမီးလေးရင်းဖို့အိမ်စိတ်ကတော့ပူရမလို့ပေါ့အိမ်စိတ်ကတော့ပူရမလို့အိမ်စိတ်ကတော့ဘယ်လိုဘယ်လိုဒီဟုတ်ပြေးဆိုင်နေတာလဲဆိုင်မှာတော့ဆိုင်နေတာအင်းဟုတ်အိမ်ကားတော့မဟုတ်ဘူးအိမ်ကားနဲ့မဟုတ်ဘူးဆိုတော့အမေကဟိုတိုက်ခန်းလေးတစ်ခန်းပိုင်နေပေါ့အပိုင်တော့အာအိမ်မှာအဆောင်လိုမျိုးအခန်းလေးကန့်ပြီးလာတယ်ကျွန်တော်မောင်နှမ6ယောက်ရှိတယ်အငယ်ဆုံးဆိုအကုန်လုံးကိုအိမ်မှာခေါ်တင်တာလားတယောက်တစ်ခန်းစီပေးတာလားသူကဖျားကန်းမှာထွက်ပြီးတော့အိတ်တယ်အမေကကျန်တဲ့ညီကောင်မောင်နှမ6ယောက်လောအကုန်လုံးအနောက်မှာတယောက်တစ်ခန်းစီကြောက်ခန်းစီတိတ်တော့မကျေဘူးအမေလူ2ယောက်3ယောက်ကောင်းကောင်းအိတ်လို့ရရဲ့အစာရေလောက်ပေါ့အဲ့လိုမျိုးလေးလုပ်ပေးတာအဲ့တော့ရန်ကုန်မြို့မှာကြောက်ခင်းစာတော့မပူပါဘူးပေါ့အဲ့ဒီဖိုးကတော့ရှားတာတက်တာပါတယ်ဟုတ်ဟုတ်ဟုတ်အနုပညာ
ya ya mu pa le so ku na kha le lo di bai yai da myu ne phi pyaw da bo no ha ke ha ha ku sait ku di bai thap pi lo lou ku di bai chi yo mu bai di thap pi lou ku chi di le so ro di illusion lo ka ma အလုံးအတိမပြုတဲ့လူရှင်တော်ကောင်းတယောက်ဖြစ်အောင်အများအန်ကြိုးစားမယ်အခုလည်းကြိုးစားနေပါတယ်အခုဆိုရင်မောင်လေးတို့ရက်ွက်ရဲ့မောင်လေးတို့လိုင်းနှစ်လိုင်းကျော်လောက်ပါဆိုရင်ဟာသလူရှင်တော်ကြီးဖေးဥဒက်လင်းနေတယ်သူရှိမှသွားပြီးတော့ဖေးတို့ဘဝရဲ့ဖျက်ဆန်းခဲ့တဲ့ဘဝအကြောင်းတွေသူတို့ပြက်ခဲ့တဲ့ပြက်လုံးတွေအဲ့လိုမျိုးတွေသွားပြီးတော့တင်တယ်ခုနပြောသလိုမျိုးအောင်မြင်တဲ့လူဖြစ်အောင်လို့အများအန်လည်းကြိုးစားသွားမယ်ကိုယ့်ဘက်ကနေပြီးတော့ကာယညာနာဝရိယအကုန်လုံးပေါ့နော်စိုက်ထုတ်စရာရှိတာအကုန်လုံးစိုက်ထုတ်မယ်ပြီးသွားရင်ကျွန်တော်နောက်တစ်ခုထပ်ဖြစ်ချင်တာတယုတ်ဆောင်ကောင်တယောက်ရမ်းဖြစ်ချင်တယ်ကျွန်တော်ကအရင်တယုတ်ဆောင်ချင်တာအဲ့လိုမျိုးပေါ့နော်အဲ့အလွမ်းတို့အကျန်းတို့ဒရမာဘာညာအစုံပေါ့အဲ့လိုဟာသဆိုလဲဟာသပေါ့အဲ့လိုမျိုးကိုခွင်နိုင်တို့လိုမျိုးဆွဲဆောင်ရတဲ့ဟာသတယုတ်ဆောင်ကောင်တယောက်ဖြစ်ချင်ပါတယ်ဟုတ်ဟုတ်တယ်ကျွန်တော်ကပြတော့ကိုမီတာဆိုပြင်ချင်ကာမီဖြစ်ဖြစ်ချင်တော့ကာမီတယ်ကာမီတယ်ဆိုတာအဲ့လူငယ်စတားရယ်လို့ဖြစ်လာပြီးတဲ့နောက်မှာအဲ့အဖွဲပွဲလေးတွေကရင်ပို့ပြီးတော့တော့မှလေချင်းနာတဲ့ကူပို့ပြီးပို့ပို့တယ်ပေါ့နော်ပို့တယ်သူ့မွေးနေ့ပွဲတွေပါလေဆိုလဲချင်းချင်းသေးပြီးတော့လောက်ပြီးနိုင်တယ်ဒီနာဘုံကြီးချောင်းပါဆိုတော့အဲ့လိုမျိုးတနည်းပတ်လုံးကပြီးသွားတယ်စားတာတောက်တာအပြင်ကိုအဲ့နှစ်ကုံသွားပြီးဆိုရင်လက်ထဲမှာ55သိန်းသိန်း30ရာအလိုလိုကျန်နေသေးတာအဲ့လိုမျိုးတွေကိုရှိတယ်ပေါ့အဆင်ပြေခဲ့တယ်ဟုတ်ဒီကနေပိတ်သက်ကြပါများပြောချင်တယ်ဆိုတော့ဟုတ်ကဲ့ကျွန်တော်ဆက်လက်ပြီးတော့လဲအများအန်စူးစမ်းသွားပါမယ်ဒီဟာတာပညာများနဲ့လဲပေးတဲ့ကြီးကိုကျေးဇူးဆက်သွားပါမယ်ပြီးတဲ့အခါကျတော့ကျွန်တော်ဖူပန္နာအလုပ်လေးကိုလက်ရှိဖူပန္နာအလုပ်လေးကိုလည်းဒီကိုမမဟုတ်ပါဘူးကိုယ့်ရဲ့ရင်းနှီးတဲ့ငွေချင်းမိတ်ဆွေတို့တစ်ဆင့်ပေါ့နော်ပြန်ပြီးတော့တစ်ဆင့်စကားတစ်ဆင့်နားနေနဲ့ပြောကြပြီးတော့လဲမှာယူအားပေးနိုင်ပါတယ်နောက်ပြီးတဲ့အခါကျကျွန်တော်ဒီရွာမကျောင်းလန်းလှိုင်းမျိုးနဲ့အမတ်တရက်ကွယ်ရွာမကျောင်းလန်းကိုရောက်တဲ့အခါလဲကျွန်တော်ရဲ့ပေသီးကတော့ရောင်းတဲ့အေးဆိုင်လေးကိုဝင်ရောက်ပြီးတော့အားပေးလို့ရပါတယ်ကျွန်တော်လဲဝေးပါတဲ့အခါကျရင်ထိုင်ပါတယ်ခင်ဗျဟုတ်အဲ့မှာစောင့်နေတော့ဟုတ်ကဲ့အခုကျွန်တော်အပြင်ဝေးလေးတစ်ချောင်းသွားပို့มาဖြစ်ပါတယ်အားကြောင့်ကိုချားပေးကြည့်ကျွန်တော်လည်းဒီလိုလိုက်ပါကြည့်ရှုပေးကြပါဦးခင်ဗျာဟုတ်ကဲအားလုံးပဲချီးရတဲ့ပရိသတ်ကြီးကျွန်တော်အခုဝေးလေးတစ်ချောင်းဝင်လာလို့ဟိုပစ္စည်းလေးဝယ်ပြီးတော့သွားပို့ပြရရှိပါတယ်ကျွန်တော်လည်းအတူတူလိုက်ပါကြည့်ရှုပေးကြပါဦးခင်ဗျာဟုတ်ကဲ့သွားလိုက်ပါဦးဟဲ့မုံအောင်လို့တည်ရလေရင်းနေရင်တိုင်းနေကြတော့မှသူသိတယ်ဝါစုရဲ့တိတ်တရရာနေတယ်ဘုံနဲ့ကိုရောက်ရှိတာကိုချိန်ညာကဝေမုံဝေးသားရေရောတော့နေဝါစုရဲ့တိတ်တရရာနေတယ်I should be my losing lonely day Oh, tame and better die while you're here Oh, why you know not die while you're here
လွန်လွန်တဲ့ဝါဆိုရဲ့မင်းတို့ရဲ့မိုးစံလေးလွင့်ဝင်တယ်ရတယ်ကွာ။ဟုတ်ရတယ်ကွာ။ဟုတ်ပါ။တော့ဘယ်လောက်လဲ။ဒီရပြီ။ရဲကိုကြော်သွားလိုက်ကိုရဲအော်ဟုတ်အော်နောက်နေ့မှမာတော့မလားမာကြီး sorry ပါမာကြီးအေးဟုတ်ကဲ့ပါမာကြီးဟုတ် sorry sorry နော်မာကြီးဟုတ်စောစောလေးမာတော့မာကြီးလိုချင်တဲ့ဟာလေးရတာပေါ့မာကြီးရဲ့နော်ဟုတ်ဟုတ်ကဲ့เออဟုတ်တယ်ဟုတ်တယ်မိုင်ရယ် sorry ပါเนาะမိုင်ဟုတ်ဟုတ်ဟုတ်ကဲ့ဟုတ်ကဲ့ပါမိုင်ဟုတ်ကျေးဇူးတင်ပါတယ်ဟုတ်ဟုတ်ကဲ့ပါဟုတ်ကဲ့ဟုတ်ကဲ့လိုမျိုးနားလေပေးစေခြင်းနဲ့ပေါ့နော်ပုံပေါ်ကိုကိုနေမိုးရလိုက်ပို့ပေးနေရတဲ့ဒီမော်လေးတို့လိုမျိုးဥပ္ပန္နရိုက်တာတွေပေါ့ပါအော်ဟုတ်ကဲ့ဟိုပါလေကြားတာကကျွန်တော်တို့တွေအကြောင်းမင်းမျောက်ရှိပါတယ်ဆိုင်ရကြတာလည်းရှိပါတယ်ကျွန်တော်တို့တစ်ခါကြည့်ရင်ပေါ့နော် promotion ချတဲ့နေ့တွေပါဆိုရင်အရန်ကြတယ် 50% လို့အဲ့လိုပုံစံမျိုးပေါ့နော်ရန် rider အရန်ဆောက်ရတချို့ customer ကြောက်စိတ်မရှိကြဘူးအဲ့လိုမျိုးကျွန်တော်တို့မှတ်ချက်ပြုတာတော့ပါတို့ရှိတယ်အဲကျွန်တော်တို့ဒီနှစ်ယောက်တည်းပြောလို့ရတယ် personnel ကနေပြီးတော့လမ်းလမ်းပြောမလာသေးဘူးလားတို့အရန်ကြတာပဲတို့အရင်တော့မှအဲ့လောက်မကြောက်ဘူးတို့တခုပြောချင်တာကျွန်တော်တို့ကအမြန်ဆုံးပို့ချင်တယ်ဒါရိုက်တာတိုင်းရဲ့စိတ်ထဲမှာပါကျွန်တော်လည်းဒီတိုင်းပဲသူများလည်းရှိပါတယ်အမြန်ဆုံးပို့ချင်တယ်ဘာကြောင့်ပို့ချင်လဲဆိုတော့ဒီ order ပြီးတော့မှကျွန်တော်တို့နောက်ထပ် order အစ်စ်တစ်ခုကျွန်တော်တို့လက်ခံလို့ရမှာအဲ့တော့ကြာမို့ကျွန်တော်တို့နောက်ကျသွားရဲဆိုရင်ကျွန်တော်တို့အပြစ်မမြင်ပါနဲ့ဘာဖြစ်လို့လဲကျွန်တော်တို့ကနေပူပူမိုးရွာရကားကြိုကားကြတဲ့ကနေပြီးတော့အကောင်ဆုံးကျွန်တော်တို့တွေဝန်ဆောင်မှုပေးနေတဲ့အတွက်ကြောင့်မို့အချိန်လေးပေါ့နော်တတ်မှတ်ထားတဲ့နည်းနည်းလေးနောက်ကျသွားရင်ကျွန်တော်တို့အပြစ်မမြင်ပါနဲ့ဆိုဒီနေရာကနေပြီးတော့ပြောချင်ပါတယ်ခင်ဗျဟုတ်
ာဒီထိတ်လာလို့ရတယ်နော်ဘယ်ပြန်ခံရောမှာပြုပန်လာနဲ့စပြီးပို့ပြတာလဲဆိုတာ2026လပိုင်းလောက်ထဲရကျွန်တော်အဲ့လိုပေါ့အရင်ဆုံးစားလုပ်ဖြစ်တာကကျွန်တော်ကနေပြီးတော့အဲ့လိုပေါ့ပွဲတွေကအဲ့လိုမျိုးပါလိုက်ထွက်လိုက်ပါလိုက်ထွက်လိုက်တဲ့မှာပေသည်တဲ့မင်းအနုပညာလဲလှုပ်လို့ပေါ့နော်ပြီးတဲ့ဒီအပြင်စည်းဝါးလေးလေးတခုຢာတာပေါ့တဲ့ငါဖူပန်တာမှာတဲ့သွားလျှောက်တော့မှာတဲ့အခုလဲလက်တွေ့ practical ပေါ့နော်တကယ်ချင်းတယောက်နဲ့လိုက်ဆင်းနေတယ်တဲ့အမင်းအကောက်လေးရအောင်ယူထားလိုက်ဆိုပြီးကျွန်တော်စာပြေသူကနေပြီးတော့ပြောလာတဲ့အတွက်ကြောင့်ပေါ့သူနဲ့တူတူနှစ်ယောက်သွားလျှောက်နေတဲ့ဒီရလောက်ကိုလှုပ်ဖြစ်သွားတာပေါ့ဟုတ်အကနေရသေးတယ်ကနေရသေးတယ်အကနေရင်းနဲ့အဲ့လိုမျိုးကွဲပြန်လာတယ်ပို့လိုက်အဲပို့ပြီးွားရေးဆိုရင်ဒီအလုတ်ကကြတော့ကျွန်တော်တို့ကရုံးဝင်တဲ့အလုတ်မဟုတ်ဘူးအမရုံးဝင်တဲ့အလုတ်မဟုတ်ဘူးကျွန်တော်တို့ကဖူပန်နာနဲ့ပါတနာအဖြစ်နဲ့ပဲကျွန်တော်တို့ကလက်တွဲထားတာအပြီးတဲ့ခါကျအလုတ်ချိန်ကလည်းကျွန်တော်တို့ကကိုကြိုက်တဲ့အချိန်ကြိုက်တဲ့ရက်ကြိုက်တဲ့နာရီအထိကိုကျွန်တော်တို့ကယူလို့ရတယ်ဥပမာပေါ့ကျွန်တော်ဒီနေ့နားကျင်တယ်ဆိုလဲရုံးဝင်တင်ပြစရာမလိုလီတာတွေပြောစရာမလိုအဲကျွန်တော်ကကျွန်တော်ကောက်နားလိုက်လို့ရတယ်အဓိကကကိုဘယ်နည်းဆွဲမလဲဘယ်နည်းမဆွဲဘူးလားဆိုတော့ကိုကကိုပဲကိုဆုံးဖြတ်ချက်ပေါ်မှာပဲမူတည်တယ်အဲကြောင့်ဒီအလုပ်ကတော့လွတ်လပ်တယ်ပေါ်ပါတယ်ဘာမှ pressure တွေဘာမှမရှိဘူးဟုတ်ပထမဆုံးအတွေ့အကြုံကတော့ဒီဖုန်းထဲမှာပါတယ်သူတို့ software ထဲမှာပါတယ် location ကိုမကြည့်တတ်တာအတော်တော်ဆိုးတာအဲသူတို့ကဆိုကြပါဆိုပြနေလဲတန်းပြတယ်ဒါပေမဲ့ကိုစိတ်ထဲမှာဒီတမိုင်းမကိုသွားနေတယ်ဒီတော့မဟုတ်သေးပါဘူးစัญญမကြီးတွေဖြစ်နေဆိုပြန်လဲရတာမျိုးတွေရှိတယ်အဲ့လိုမျိုး error တွေတော့ရှိခဲ့ဘူးတွေပေါ့အဲပြီးသွားရင် customer တွေပင်မှားထောက်တဲ့နေရာပင်လွဲတာတွေဟိုလမ်းထိပ်နဲ့ဟိုဘက်ထိပ်နဲ့ဒီဘက်ထိပ်ဆိုရင်တော့အကြောင်းမဟုတ်ချို့စီတော်တော်ဝေးတာတွေပါတယ်ကျွန်တော်ကြုံမှုတယ်အဲ့ဒါတက္ကသိုလ်ဝင်နေသမီးခန်းမအောင်ပင်ထောက်ထားတယ်သူနေတာကဒီပါရမီလမ်းနဲ့မင်းမလမ်းတော့ကပညာရိပ်မုံအဲကွန်ဒိုမှာနေတာကျွန်တော်ဖုန်းဆက်လိုက်အမလို့အမ location ပင်ထောက်တဲ့နေရာကျွန်တော်ရောက်ပြီဆိုတော့မောင်လေးကအမအားတဲ့အဲ့မှနေတာမဟုတ်ဘူးလေအမဘယ်မှနေရလဲဟိုမှခုနကျွန်တော်ပြောတဲ့ဒီလမ်းဆောင်ကပညာရိပ်မှုအားသွားသေးပါပြီဆိုတော့ရုံးလမ်းပြောရရုံးက cancel လုပ်ပြီလို့ဘာမှမဆိုသွားဖို့တေးရကြဝေးပဲအဲ့လိုမျိုးဂျုံသွားတာရှိတယ်ဟုတ်အခက်ခဲတွေအခက်ခဲဘယ်လိုခက်ခဲရှိတယ်ပေါ့အဲ့လိုအော်အဲ့ဖူပန်နာနဲ့ပတ်သက်ပြီးတော့ပေါ့အခက်ခဲတွေအဲသူတို့ကလာမေးကြတယ်အခက်ခဲအဓိကကျွန်တော်တို့ရိုက်တာမှာအခက်ခဲဘာလဲဆိုတော့ဆိုင်ရှားတဲ့ပြဿနာဆိုင်เนี่ยအများကြီးပဲထောင်တောင်းမကောက်အဲလေတန်းစင်တာဆိုကြပါဆိုလေတန်းစင်တာမှာဆိုလဲ ground မှာလည်းရှိတယ်ပထမတက်မှာလည်းရှိတယ်ဟိုသုံးလွှာမှာလည်းရှိတယ်ဒုတိယလွှာမှာလည်းအဲ့လိုမျိုးကြီးအာလုံပေါင်း brother ရဲ့ဒါလေးကပဲဆိုင်လေးတယ်ဘယ်တစ်ခါကျရင်ကြည့်ပြီးတော့ငါလည်းဒီဆိုင်မသိတယ်ကိုယ်လည်းဝူရောရပြန်ပြစ်သွားပြန်နောက်တစ်ယောက်မေးလိုက်ကွာဒါမှမဟုတ်လုံညုံကြီးသွားမေးလိုက်ကွာအဲ့လိုမျိုးဆိုင်ရှားတဲ့ပြဿနာကြီးရမ်းဖြစ်တယ်အဲပြီးရကကြနောက်တစ်ခု writer တွေမှာဘာဖြစ်လဲဆိုတော့ဆိုင်ကနေပြီးတော့ order တစ်ခုဥပမာပေါ့နော်မှားတာနှစ်ခုဒါပေမဲ့သူတို့ကတစ်ခုပဲရမယ်အဲ့ဒါကို pick up ကြိုးနှိပ်ခိုင်းတာတို့ဒါမှမဟုတ်ပေါ့နော်ဒီ order ကိုဘယ်လိုလုပ်ရမလဲဖြည့်ရှင်းရမလဲသူတို့မဖြည့်ရှင်းတတ်ဘူးအဲ့တော့ကျွန်တော်တို့ဒီအဟောင်းတွေဖြစ်တဲ့ writer တွေသူတို့လာမေးကြတယ်သူတို့ဘယ်လိုလုပ်ရမလဲဒါကိုဘယ်လိုဖြည့်ရှင်းရအောင်ကျွန်တော်တို့ကပြန်ပြီးတော့သူတို့ပြောပြရတယ်ဟိုကိုဖြတ်တန်းခဲ့ရတဲ့အတွေ့အကြုံတွေပြောရှင်းပြီးတော့ပြန်ပြောပြတာပေါ့အဲ့လိုမျိုးလေးတော့ကျောင်းနေတယောက်ကန်ကျုံမင်ကျုံငိုင်းမင်တွားကြပါတယ်ဟုတ်ကိုဗစ်ကာလာတွေမှာဆိုတော့ဒါတက်ပိုင်းနဲ့ပတ်သက်ပြီးတော့ကိုတွေ့ဆိုအဲ့အဲ့ဒီမှာရိုက်တာတွေပဲရှိရတယ်လမ်းပေါ်မှာဟုတ်ကဲ့ဟုတ်လုံးဝပြန်ထွက်ကြတော့အဲ့ဒါကြတော့ကိုတက်ပိုင်းနဲ့လည်းပတ်သက်ပြီးကြောက်တာမျိုးပဲရတယ်အဲကြောက်တာမျိုးလူဆိုတော့ကြောက်တာပေါ့သိရမှာတော့ကြောက်တာပေါ့ဒါပေမဲ့ကျွန်တော်ကဒီရန်ကုန်မြို့ပေါ်မှာအဲ့ကိုဗစ်အဲ့ဒုတိယလိုင်းပေါ့ကိုဗစ်ဒုတိယလိုင်းရန်ကုန်မြို့မှာလူတွေမရှိတော့ဘူးမရှိတဲ့အချိန်ကျွန်တော်တကြံဟုတ်တယ်ကျွန်တော်3လပိုင်း4လပိုင်းလောက်ပေါ့အဲ့ကတည်းကကျွန်တော်ကဒီနှစ်ပေါ့နော်စပြီးတော့တောက်လျှောက်အခုချိန်ကျွန်တော်မနာအောင်လမ်းပေါ်မှာလူတယောက်မှမရှိဘူးတိုက်စီမရှိဘူးလိုင်းကားမရှိဘူးအဲ့ချိန်မှာကျွန်တော်တောက်လျှောက်မှားကြတယ်ကျွန်တော်ရေကျွန်တော်အကိုကိုထက်အောင်ရေနောက်ပြီးတော့မချွချွဝေဆိုတော့ကောက်မလေးရေ3ယောက်တည်းကျွန်တော်တို့ရေ run တာ customer တွေတောက်လျှောက်စားပစ်ပေးတယ်ကိုလည်းလုံးဝစေးဖြစ်အောင်နေတယ်ကျွန်တော်တို့ကဒုတိယလိုင်းမာကျွန်တော်တို့ဒီကိုဗစ်ဖြစ်ပြီးပါကျွန်တော်ကကိုဗစ်ပိုစတစ်ဖြစ်ပြီးသွားပြီဖြစ်ပြီးတော့အောင်မင်းဝစင်တာကနေဆင်းလာတယ်ဆင်းလာတော့ကျွန်တော်ကိုကျွန်တော်ဖြစ်တယ်ဖြစ်လည်းထပ်သေးပလိစီတော့ဂယုမဆိုင်တော့ဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့ကစတေးဟုံးနေလာခဲ့ရတဲ့အတွက်ကြောင့်စတေးဟုံးရဲ့အရသာကျွန်တော်ကောင်းကောင်းသိတယ်ဒုက္ခကိုကျွန်တော်ကောင်းကောင်းသိတယ်အဲ့တော့ငါတို့လိုခံစားတယ်လို့မျိုးသူတို့လည်းခံစားရမှာပဲအဲ့တော့အခံစားမခံနိုင်ဘူးငါတို့တတ်နိုင်တယ်လို့ကူညီပေးမယ်အဲ့တော့မှားကြတယ်
လူအသုံးဆောင်ပစ္စည်းတွေစားသောက်ကုန်တွေဆေးဝါးတွေအစားကျွန်တော်တို့လိုက်ဝယ်ပေးတယ်ဒီဒီဆိုင်ကဆေးမရဘူးညာနောက်တစ်ဆိုင်သွားမယ်ဒီဆိုင်ကမရအောင်နောက်တစ်ဆိုင်သွားမယ်အဲ့လိုမျိုးကိုယ်ပစံနဲ့ကိုယ်စိုက်ထုတ်ပြီးတော့ဟိုရောက်တော့မှအမားတို့ကဒလီဘပေးခြင်းလဲပေးမပေးခြင်းလဲနေအဲ့လိုမျိုးကျွန်တော်တို့ဝန်ဆောင်မှုတွေပေးခဲ့ပါတယ်ကိုယ့်ကိုယ်လည်းအများတန်းစိတ်ပြောင်းတော့နေတာပေါ့အမားရဲ့ဒါပေမဲ့လူဆိုတော့ပေမဲ့နေရောက်ရင်တော့ဘလို့မှတော့တားလို့တော့မရပါဘူးဟုတ်ဟုတ်မရှိဘူးအဲတခါရရင်တော့အရန်ပြင်မှတော့လူကလေခြေပြက်လက်ပြက်နားကျင်တဲ့အချိန်မျိုးတွေတော့ရှိခဲ့ဘူးလေလုံးဝမလုပ်တော့ဘူးကွာဖုန်းတွေပဲဆက်ပိတ်ထားမယ်ဒါပေမဲ့ဩငါမရရင်တို့ရှာမှာနောက်တစ်ယောက်ဆိုရဲအတွေ့အဝင်လာပြန်တော့လေမပိတ်ဖြစ်ပါဘူးအဲ့လိုမျိုးတောက်လျှောက် run နေရတာပေါ့ဟုတ်ဟုတ်ကျွန်တော်ကနည်းတယ်ဗျကျွန်တော်နည်းတယ်ဆိုတော့ဘာကြောင့်နည်းလဲဆိုတော့ကျွန်တော်ကလူတိုင်းမို့မြင့်တာထားတယ်စေတနာထားတယ်ကျွန်တော်ပို့ဒီအမြဲတမ်းတင်တယ်ကျွန်တော်ဘယ်လိုတင်လဲဆိုတော့အမားတို့ delivery ကြီးပေးခြင်းပေးမပေးခြင်းနေကျွန်တော်ကိုမပေးလဲကျွန်တော်မယူပေးရင်လဲကျွန်တော်ယူမယ်အဲ့လိုမျိုးပဲကျွန်တော်ပြောတာအဲ့တော့ပြောနေတဲ့တယောက်သူကလည်းကိုယ်ကိုမြင့်တာထားတယ်ကိုယ်ကလည်းသူ့ကိုမြင့်တာထားတဲ့အတွက်ကြောင့်မို့တိတ်ပြီးတော့အဲ့လိုမျိုးတွေလေကတော့ကစားဖြစ်တာတို့လေကျွန်တော်ဟိုဟာပေါ့ချေချေမူးမူးပြောတာတော့မရှိဘူးအကုန်လုံးအဆင်ပြေတယ်ကျွန်တော်ဘက်ကလည်းအားလုံးကိုကိုယ့်ထက်ငယ်တဲ့လူပဲဖြစ်ကြီးတဲ့လူပဲဖြစ်ရိုးရိုးသေးသေးပဲအကူဆိုအကူအမဆိုမဦးလေးဆိုဦးလေးအန်တီဆိုအန်တီပေါ့နော်အဲ့လိုမျိုးပဲသွားတယ်အဆင်ပြေပါတယ်ကျွန်တော်ကတော့ဟုတ်အဲ့တော့ဒီဟာဒီလုတ်လေးကကြတော့ဒါဘလော့ချ်ကိုလုတ်သွားပြီးဖြည့်ပြရမှာရှိတယ်ဟာဒီလုတ်ကတော့အများနဲ့လုတ်သွားမှာအများနဲ့လုတ်သွားမှာဆိုတော့စာဝိနည်းတစ်ခုအတွက်ကိုဟိုဘယ်လိုပြောရမလဲကိုယ့်ရဲ့စာဝိနည်းဖြည့်ရှင်းတဲ့အလုပ်အဖြစ်ကိုကျွန်တော်ကထမင်းရှင်အဖြစ်နဲ့ကိုကျွန်တော်အမြဲတမ်းလုပ်သွားမှာ။နောက်ချောင်းအနုပညာအလုပ်လည်းဖူးပန္နာတော့လုပ်မြဲလုပ်နေပါပဲ။အဲကြောင့်ဖူးပန္နာနဲ့ပေတီပေတီနဲ့ဖူးပန္နာဆိုတော့အတူတူဖြစ်နေဦးမှာပါ။အမြဲတမ်းဟုတ်။ကိုယ့်ရဲ့ခိုင်ကြက်ပေါ့နော်။ဘဝမှာကိုယ်ခိုင်ကြက်ဖြစ်ပြီးဘယ်လိုမျိုးလက်ကင်လာတာမျိုးဖြစ်လဲ။ဘဝမှာဘယ်လိုမျိုးလက်ကင်ထားလဲခိုင်ယူထားလဲဆိုတော့ခုနပြောတဲ့မေတ္တာပဲပေါ့။အဓိကကျွန်တော်ကလူတိုင်းပေါ်မေတ္တာထားတယ်။အဲ့ဒီမေတ္တာကအခုအကျိုးမပေးနေတော့မှနောက်တစ်ချိန်ကျရင်တော့အကျိုးပေးကောင်းပေးမှာပါပေးကောင်းမဟုတ်ပေးကိုပေးမှာမေတ္တာတော့အမြဲတမ်းလောကမှာတဲ့အလျားနဲ့ရှိသူမေတ္တာဆိုလည်းအသွာအပြန်ရှိတယ်တဲ့အဲ့တော့ကိုကမေတ္တာပဲထားတယ်ကိုပေါ်နောက်ဆုံးရုပ်မှာသွားအောင်သူ့ကိုမေတ္တာမပြတ်ဘူးဘာဖြစ်လို့လဲဆိုအဲ့မေတ္တာအချိန်ချင်းကိုရှိပဲပြန်လာမှာပဲဟောပါပေါ့ကိုပေါ်ရုပ်မှာခြင်းနဲ့ဆိုရင်ကျွန်တော်လက်ရှိမှာပေါ့နော်ဒါသူ့ကိုစော်ကားပြီးပြောတာမဟုတ်ကျွန်တော်အောက်ဆွဲနေတဲ့အကူဆိုကျွန်တော်ရုပ်မှာလို့ရတယ်လွယ်လွယ်လေးရဒီနေ့ရတဲ့ရုံးကိုသွင်းရမယ့်ပတ်စံကိုသွားမသွင်းမဲနဲ့သူကြားထဲကနေသူ့ရဲ့ personal ကိစ္စပဲဖြစ်ဖြစ်ကျမ်းမာရေးကိစ္စတစ်ခုဖြစ်ဖြစ်သူတုံးလိုက်တယ်ထားသွားပြီးနောက်နေ့ကျရင်ကျွန်တော်ရုံးကနေလာပြီးဖုန်းဆက်ပြီးကိုပီတီရုံးလာခဲ့ပါခံဝင်ထိုးပါရုံးမှချင်းရုံးမှလို့ရတယ်သူ့အကောက်ဆပေးတဲ့နေတော့သူဖြူလားမဲလားပူလားရှည်လားပိန်လားဝါလားကျွန်တော်မသိဘူးကျွန်တော်ကကိုယ်ကရအောင်နဲ့အကောက်ပေးတဲ့ငါသူမြောက်ပေးမလို့တဲ့အေးရော့အမ်မှာ user name နဲ့ password ယူသွားလိုက်ကျွန်တော်အဲ့လိုမျိုးပေးလိုက်တယ်လူတိုင်းကိုလည်းအဲ့ဒီစိတ်ပဲဒါအကူညီတယ်အဲ့တော့အမြဲတမ်းလေမြင့်တာပဲထားသွားမယ်အဲ့လိုမျိုးပါဟုတ်ကြာနှုတ်ဆက်ဆက်ကအော်ဟုတ်ကဲ့ပါဒိတ်တကြီးအားလုံးပဲစိတ်ချမ်းသာခြင်းကိုကြီးချမ်းသာခြင်းနဲ့နှလုံးတော်ရယ်ပြည့်စုံနိုင်ကြပါစေကျွန်တော် Facebook ကခေါင်းစဉ်လေးတိုင်းပဲရည်မျောခြင်းများစွာနဲ့ပေါ်အမောတွေပြည့်ပြောက်ကြပါစေကျွန်တော်လည်းအမြဲတမ်းချစ်ပြီးတော့အားပေးပါကြုံရင်လည်းကျွန်တော်ရဲ့ဆိုင်လေးကိုဝင်ပြီးတော့အေးလေးတွေတုံးဆောင်ကြပါအားလုံးဖိတ်ခေါ်ပါရခင်ဗျာဟုတ်အော်ဟုတ်ကဲ့ကျွန်တော်တို့လူငယ်စတားဘွဲ့ညီကို9ယောက်အာဒီပေါ့နော်လက်ရှိအဲမိဘပြည်သူများကြုံတွေ့နေရတဲ့ COVID-19 ကာယရောဂါကြီးပြီးသွားတဲ့အခါကြလို့ရှင်ပြည်သက်ရဲ့အရှိမောက်ကိုကျွန်တော်တို့ညီကို9ယောက်တစ်လွင်တဲ့ပြည်လုံးနေနဲ့စမ်းတစ်တဲ့ဟာတာတွေနဲ့စင်ပေါ်မှာကျွန်တော်တို့တွေပြန်ပြီးတော့ဖျော်ဖြေတင်ဆက်ပါအောင်မယ်ကျွန်တော်တို့ညီကို9ယောက်လည်းအမြဲတမ်းကျားရပိတ်တကြီးတော့အမြဲတမ်းအစွမ်းကုန်ကျွန်တော်တို့ကြီးစူးစမ်းနေပါတယ်လှုပ်ဆောင်နေပါတယ်ဆိုတဲ့အကြောင်းလေးကိုတစ်ခါလေးပါကြပါမယ်ခင်ဗျဟုတ်ဖွဲ့ရလူတွေနဲ့တော့တွေ့ပြီအဲဖွဲ့ရလူတွေနဲ့ကကြတော့အဓိကတွေ့ဖြစ်တာတော့ကိုတေစာနဲ့တွေ့ဖြစ်တာများတယ်ကိုတေစာနဲ့ကဘာကြောက်လဲဆိုတော့ तू ကဒီဆိုင်ငင်လေးလန်းထဲမှာ तू ကနေရပေါ့နော်ဆိုင်ဖွင့်လာတယ်ဆိုင်ဖွင့်လာ तू ကနေတာတော့၃လန်းထဲမှာနေတယ်အဲ့တော့ကိုနဲ့နီးနေတဲ့ခါကြတော့အမြဲတမ်းစကားလေးပြောဖြစ်တယ်တိုင်ပင်ဖြစ်တယ်အဲအဲ့လိုမျိုးတွေ့ဖြစ်တာများပါတယ်ခင်ဗျဟုတ်အဲဟုတ်တယ်ဟွာလေကိုရှိုင်းလေးဆိုရင် तू ကဒီရောမင်းကြီးကော်လတင်းစင်တာမှာ तू ကဗော်လန်တီယာလုပ်နေတယ်ကိုဟာလေးကြတော့လေ तू ဒီလှိုင်းတရားလူရှင်တော်တွေနဲ့အဲရေကြပြောကြသူ့ခုမဆိုတော့
light screen လေးပေါ့နော်သူအဲ့အပတ်စင်ပေါ့နော်သူ light လွှင့်တဲ့ကိစ္စလေးနဲ့သူကသူလုံနေတယ်ပေါ့အဲ့ window ဆိုလဲသူကသူ bright လုံနေတယ်ဟိုကိုဒေသာဆိုရင်သူကဖုန်းစားပစ်เสียဆိုတော့ဖုန်းဆိုင်မှာဒီ 2C wire ရဖုန်းလောက်တယ်ကျွန်တော်ကတော့ဒီ full banner အလုံးနဲ့ရက်တည်နေပါတယ်ဟုတ်ဒါကျွန်တော်တို့9ယောက်ရဲ့ဒီလက်ရှိလောက်ရှားနေတဲ့ဟာလေးပါဟုတ်ပြန်လောက်ရမယ်ဆိုရင်တော့စမ်းသစ်တဲ့ဟာတွေနဲ့တော့ပြန်ပြီးတော့ဖိတ်သက်ချက်ရောက်မှာအဲအများနဲ့ကျွန်တော်ကအဲ့ဒါပဲတွေးရကိုရီးယားလူငယ်စတားဖြစ်တဲ့အကြောင်းလို့လူငယ်ပြီးတော့လေလူငယ်တွေထဲမှာမှကိုရီးယားစတားဖြစ်အောင်လို့အများနဲ့ကြိုးစားနေရတဲ့လူတွေဆိုတော့အဲပြီးခဲ့တဲ့2019ခုနှစ်ကဆိုကျွန်တော်တို့အဲလူငယ်စတားကကိုဖန်တီးထားတဲ့ဟာလေးပေါ့နော်ဖန်တီးထားတဲ့ဟာလေးကဂျုံးဆိုပြီးတော့ထပြီးတော့ပိတ်တဲ့အကြိုက်တွေသွားတယ်အဲ့ဒါလေးပါလေးတဲ့ဆို TikTok ဝင်လေTikTok အန်လွဲပေါ့နော်ကျွန်တော်တို့လူရှင်တော်ပြက်လုံးနဲ့ပြောမယ် TikTok အန်လွဲတွေ TikTok မှာနာမည်ကြီးနေတဲ့တချင်းအတူအဆလေးတွေကျွန်တော်တို့ကဆက်ပြီးနောက်ဆုံးမှအန်လွဲတွေဖြစ်တာအန်လွဲတွေဖြစ်နေတဲ့အပြက်လုံးကိုဖြုတ်တာအဲ့ဒါလေးကတော်တော်လူကြိုက်များတယ် TikTok တော့ပေါ့နော်အန်လွဲပုံစံမျိုးလေးပေါ့အဲ့ဒါလေးကတော်တော်ကြိုက်အဲ့ဒါအများနဲ့စမ်းတစ်တဲ့ဟာဟိုခင်နောက်ကြီးလည်းမကျန်ရဘူးအများနဲ့ခင်နဲ့အညီရင်ပေါင်းတမ်းမဲ့ပြက်လုံးမျိုးလည်းဖြစ်ရမယ်ရိုင်းလည်းမရိုင်းရဘူးမောင်းနဲ့နှမသားနဲ့အမိကြည့်တဲ့အခါကျရင်လေဥမွင်လင်းလင်းလွတ်လွတ်လပ်လပ်ရီလို့ရမယ်ပြက်လုံးမျိုးတွေဆိုအများနဲ့ကျွန်တော်တို့တွေစဉ်းစားပြီးတော့လုပ်နေပါတယ်ညီကငါးယောက်တိုင်ပင်ပြီးတော့ပေါ့ဟုတ်ဘာပြောပွဲတွေလည်းတောက်လျှောက်ကလာတယ်ဘာပြောဆက်ဆိုးရလဲဝင်ဟုတ်ကဲ့ဘာလုပ်နေလဲအဲ့လိုမျိုးပွဲလမ်းပင်တွေလည်းနားလိုက်တာကြတော့ဘာပြောစိတ်ထဲမှာရောဟိုယုံကြရဲဖြစ်တာမျိုးရှိတာယူကြုံမရဖြစ်တာရှိလားဆိုတော့အဲဘလို့ပြောရမလဲဒါကြီးကဘယ်သူမှတော့မမျော်လင့်တာဘူးမမျော်လင့်တာပဲနဲ့ဘုံကနေတိုင်းကနေဖြစ်သွားတယ်ကျွန်တော်တို့ဆိုတာဘယ်လိုမျိုးလဲဆိုတော့အကောင်းကိုလည်းလက်ခံနိုင်ရမယ်အဆိုးကိုလည်းလက်ခံနိုင်ရမယ်ကျွန်တော်တို့တွေကလေဒါလောကကြီးအချက်မှတ်ထားတဲ့စီမင်းစီကံတိုင်းပဲအဲ့တော့ကောင်းသွားလို့လည်းကျွန်တော်ဘုံဝင်မမြင့်သွားဘူးဆိုးသွားလို့လည်းကျွန်တော်ဝမ်းမနည်းနေဘူးအဘလို့လဲဆိုတော့အဲ့ဒီအပေါ်မှာပဲကိုဘယ်လိုမျိုးအသက်ရှင်ရည်တည်နိုင်အောင်ကြိုးစားသွားမလဲဆိုတာပဲအဓိကကြတယ်လို့ကျွန်တော်ကတော့ယူဆပါတယ်အဲ့တွင်ကြောင့်မလို့ယူကျုံးတာတွေဝမ်းနေတာတော့မဖြစ်ဒါပေမဲ့အမှုပညာသမားဆိုတော့အမှုပညာပိုးရတော့လေအဲ့လိုခါကြရင်လိုင်းသုံးရင်းနဲ့အဆိုင်တဲ့ပုံစံလေးတွေလေးပြေတန်လေးတွေကြားရင်ပဲတောင်ချေပဲပြေးဝေးရတော့မလို့လို့ပပောင်းကြီးပဲပြေးပောင်းရတော့မလို့လို့ခွန်းတော်ကြီးပဲထားဆိုရတော့မလို့လို့အဲ့လိုမျိုးလေးတွေတော့ဖြစ်တာပေါ့ပိုးကပိုးကမရတာပိုးကမရတာဟုတ်အဲ့ဆိုအခုဆိုတော့ညာလာတာကတနေ့လောက်ဘယ်လောက်ကြာပြီခါလာအဲဘယ်လောက်ကြာပြီလဲဆိုတော့ကျွန်တော်တစ်နှစ်ကျော်သွားပြီတစ်နှစ်ကျော်သွားပြီဟုတ်တစ်နှစ်ကျော်လောက်ရှိပါပါ